ဒီနေ့တာနာတော်တက္ကီ2562ခုနှစ်ကောဇာတက္ကီ1380ပြည့်နှစ်နှစ်တော်လဆန်းဆက်ရဲ့တနင်္လာနေ့ခရစ်တက္ကီ2018ခုဒီဇင်ဘာ19ရက်နေ့ရန်ကုန်တိုင်းဒေသကြီးချင်းမြနိုင်မြို့နယ်ဈေးကြီးအရှိရက်ွက်ရန်နာပုံနာအရှိမိသားစုခொနှစ်ချိန်မြောက်ဓမ္မပူဇာတပင်မှာဟောကြားအပ်တဲ့စာနိုင်တာထက်ကိုကြိုက်မိကြတဲ့စိတ်ခံစားမှုအစားစား emotion we bite more than we can chew စာနိုင်တာထက်အိုကိုက်မိကြတဲ့စိတ်ခံစားမှုအစာစားဒီနေ့တရားပွဲခုနှစ်ချိန်မြောက်တရားပွဲဓမ္မပူဇာတပင့်မှာနောက်ဆုံးညပထမဆုံးညธรรมเสรีถ่ายทอดหมู่แรกทิฏฐิกะตระธรรมปันนาคาริกะรมาวดีเสียรปัตตันตะเอ็งดาภาละมะเทเมญนับพี่รอมะเนยกัมมัฏฐานาสริยะเนละธรรมกริกะชุ่ยไดเสียรปัตตนะเทศิงการุพุทธะญัสสะพะยาเยအဆုံးမတော်တိုင်းတရားချင်းချင်းပြီးတဲ့နောက်ပိုင်းမှာဒီတရားမြောက်ညမှာဘုံဘုံကလူတိုင်းလူတိုင်းနေစဉ်ခံစားရတဲ့တွေးထီးရတဲ့စိတ်ခံစားမှုအကြောင်း emotion အကြောင်းဒါနေရာတိုင်းမှာဟောတဲ့တရားပါပဲဒီနေ့ဒါလေးကိုခေါင်းစီအစ်စ်နဲ့ရှူတော့အစ်စ်နဲ့ပြန်ဟောပါစာနိုင်တာထက်ပို့ပြီးတော့ကြိုက်မိတယ်ဆိုတာဒီအစားစာကဒီတိုင်းကိုနေစဉ်နေစဉ်စားနေတဲ့ရုပ်အာဟာရအဒီအစားစာကိုမဆုလို့ပါအဲ့ဒီအစားစာလည်းပဲတခါတခါကိုခန္ဓာကိုယ်ကဝါနိုင်တာထက်ကိုစားမိတာတွေရှိတယ်တတိတော့မပြုမိဘူးအတက်50ကျော်60ကျော်လာတဲ့ခါကျမှဆရာဝန်ကဒီမှာတခြားသိများသွားပြီ diabetes ရှိတယ်စီချိုရှိတယ်အဲကိုယ့်ရဲ့ kidney ကိုယ့်ရဲ့ကြောက်ကပ်ကဟို process လုပ်နိုင်တယ်တဲ့ကိုယ့်ရဲ့ကြောက်ကပ်ကအလုံးလုံးနိုင်တယ်တဲ့ကိုပို့ပြီးတော့တခြားနေစားတာအဲ့ဒါကြောင့်မလို့ဒီခန္ဓာကိုတခြားကြောင့်ဒုက္ခမရောက်ဘူးလားဒုက္ခရောက်တယ်တခြားမရှိဘူးဆိုရင်တော့ဒီခန္ဓာကိုနေလို့ရမလားနေလို့မရဘူးတည်တည်ထဲမှာလည်းတခြားရှိတယ်ဓမိုင်းထဲမှာလည်းတခြားရှိတယ်ဒီကြားထဲမှာတခြားဆိုပြီးတော့ရှုကဆိုပြီးတော့လူတွေသိတယ်ထပ်ပြီးတော့ဖြည့်တာရှိသေးတယ်တခြားတို့ချောကလက်တို့တညက်တို့ပြားရည်တို့အဲ့ဒါတွေထပ်ဖြည့်တိုင်းရှိသေးတယ်အဲ့တော့နေ့စဉ်နေ့စဉ်ကိုစားလိုက်တဲ့ဟာကိုခန္ဓာကိုလိုအပ်တလောက်လားလိုအပ်တာထက်လိုနေတလားလိုအပ်တာထက်ပိုတလားဆိုတာဘုံလို့အများစုတော့မသိပါဘူးပြီးခဲ့တဲ့3ရက်ကမှဒီနေ့ဘုံဘန်ကောက်နဲ့ပြန်လာပါတယ်နေ့စဉ်အမိအမတရားစခန်းပြီးပြီးတော့တရားစခန်းအတွင်းမှာတရက်အချင်းယူပြီးတော့ကျမရဲ့သွားစစ်ပါတယ်ကိုလက်စထရောဒီအဆီပေါ့မကောင်းတဲ့အဆီလဲပြဿနာမကောင်းတဲ့အဆီပြဿနာမရှိဘူးတော့ပိုတာမရှိမကောင်းတဲ့အဆီကနည်းနေတယ်ကောင်းတဲ့အဆီနည်းနေတယ်ဘယ်ဟာဘယ်ကနည်းနေပြန်များလဲဆိုတော့ကိုက
မသိဘူးကိုကဒီတိုင်းပဲစားလိုက်တာပဲဘိုက်ပြအောင်ပဲစားလိုက်တာအထူးသဖြင့်အလုတ်လုတ်တဲ့ခါမှာလုပ်ငန်းခွင်မှာအလုတ်တွေလည်းများတယ်လုတ်စရာလည်းများအဲကြားထဲနေပြီးတော့သမင်းဟင်းတော့မှမေ့တလောက်ဖြစ်နေကဘိုက်ကတတိပေးတဲ့ခါကျမှဝေဒနာကတတိပေးတဲ့ခါကျမှဘိုက်အောင်လာပြီးတော့ဩငါသမင်းစားမှပါလားဆိုအဲ့ဒါလေးတတိယကာသမารီဖြစ်တတ်တယ်အဲကျောင်းဆရာကျောင်းဆရာမတွေလည်းဖြစ်တတ်တယ်တော်သေးတာကျောင်းဆရာကျောင်းဆရာမတွေဟာအချိန်နဲ့တကြောင်လုံးအချိန်နဲ့အလုပ်လုပ်ကြတယ်ကုမ္ပဏီမှာအလုပ်လုပ်တဲ့လူတွေအဲဟိုကိုလုပ်ငန်းကိုကိုလုပ်တဲ့ပုဂ္ဂိုလ်တွေအဲ့လူတွေအများကြီးသမင်းစားချိန်နောက်ကြတာတွေနေရာတိုင်းမှာရှိတယ်ရတိုင်းမှာရှိအဲ့တော့ခန္ဓာကိုယ်ကသူအလုတ်လွတ်မဲ့အချိန်မှာသူအစာစာရတွေဝါမဲ့အချိန်မှာသူမဝါရဘူးဆိုတော့သူလုတ်နေချာလုတ်သူလွတ်မဲ့အချိန်မှာအစာစာမရှိတော့သူကနေထုတ်လုတ်လိုက်တဲ့ဟို gas ပေါ့နော်အဲ့ဒီအဆိုင်တည်းကနေထွက်လာတဲ့အချင်းကြီးတွေအဆိုင်ကိုပဲပြန်ပြီးတော့ဒုက္ခပေးရတာဒါခန္ဓာကိုယ်အနေနဲ့ကြည့်ရင်တော့စားဖို့တောက်ဖို့ပို့ပြီးတော့ကြိုက်ဝါမိတာတော့မဟုတ်ဘူးမစိတ်အနေနဲ့ပြောရင်တော့ဒီနေရာစားနေတာလည်းပို့ပြီးတော့ကြိုက်ဝါမိဒါလည်းမပြီးသေးဘူးဒါလည်းမပြီးသေးဘူးဒါမဲ့ဒီဟာတွေအကုန်လုံးပြောမယ်ဆိုရင်တော့အရှိကြီးပေါ့ဒီနေ့တခုခုပဲပြောမယ်အဲ့ဒီအထဲမှာလူအများစုသတိမထားမိတတ်တဲ့စိတ်ခံစားမှု emotion stress စဉ်ညစ်တာလည်း emotion တခုပဲစိတ်ခံစားမှုတခုပဲစိတ်ဒေါသဖြစ်တာလည်းပဲ emotion တခုပဲစိတ်တွေးဝေးတာလည်းပဲ emotion တခုပဲကိုယ်လုပ်တဲ့လုပ်ငန်းကိုကိုမကြိုက်တာမကြိုက်ရစိတ်ခံလည်းပဲစိတ်ခံစားမှုတခုသူတို့ဘာကိုမကြိုက်တာအဲ့ဒါစိတ်ခံစားမှုတခုသူတို့ဘာနဲ့တခြားလူနဲ့အလုပ်လုပ်တာစိတ်တိုင်းမကြတာစိတ်တိုင်းမကြအလုပ်ရှင်ကသူရဲ့ဝန်ထမ်းတွေကိုအလုပ်မနဲ့အလုပ်ဒီစိတ်တိုင်းမကြတာဒါမှမဟုတ် staff တွေဝန်ထမ်းတွေကလူကြီးတွေကိုစိတ်တိုင်းမကြတာလူကြီးတို့ကြည့်စိတ်တိုင်းမကြအဲ့ဒါမျိုးတွေနေရာတိုင်းမှာရှိတယ်နေရာတိုင်းမှာရှိအဲ့တော့အဲ့ဒီလိုဟာမျိုးဖြစ်လာတဲ့အခါမှာစိတ်ထဲမှာအဲ့ဒီလိုဖြစ်လာရင်ဘယ်သူကြောင့်ပဲဖြစ်ဖြစ်ဘယ်နေရာကြောင့်ဖြစ်ဖြစ်ဘယ်အကြောင်းအရာကြောင့်ဖြစ်ဖြစ်စိတ်တိုင်းမကြဘူးဆိုရင်ဘာဖြစ်လာတော့ဆိုလူတယောက်ကိုအထင်သေးတဲ့စိတ်လေမတိမသာဝင်လာဒီလူကဒါမျိုးတော့တော်ပါတယ်ဒါပေမဲ့ဆိုဒါပေမဲ့လေလာ but ဒါပေမဲ့အဲ့ဒါလေလာဒါက90ဖက်စပြီးတော့တွေးပြီ90ဖက်စပြီးတော့တွေးကိုတွေးရတဲ့မျက်စိနဲ့တွေးကြရတဲ့အာယုံမျက်စိနဲ့တွေးရတဲ့သူရဲ့ပြုမှုသူရဲ့လောက်ကိုင်းအဲ့ဒါတွေကိုကိုယ့်ရဲ့စိတ်ထဲမှာwe can't make sense of it အဲ့ဒါကိုအတိတ်ပဲဖြည်းဖြည်းဝဝရှိအောင်မတွေးနိုင်ဘူးမတွေးရင်ကဆိုဒီဟာရတော့အတိတ်ပဲမရှိပါဘူးဆိုတော့စိတ်ထဲမှာအဲ့ဒီအတွေးပေါ်လာတယ်အဲ့ဒီအတွေးပဲကနေပေါ်လာတော့ဆိုတော့မတိစိတ်ကနေပေါ်လာတာအကျင့်ကနေပေါ်လာဒါကြောင့်ဒီနေ့ညစားနေတာထက်ပိုကိုက်မိကြတဲ့စိတ်ခံစားမှုစားစာဆိုတာဒါပုဂ္ဂိုလ်ကိုရည်စူးတာမဟုတ်ဖြစ်စဉ်သဘာဝကိုပြောပြတယ်စိတ်ရဲ့ဖြစ်စဉ်ကိုပြောပြဘုံတို့ကိုယ်တိုင်တစ်ခါတစ်ခါစိတ်ထဲမှာဖြစ်ပေါ်လာတဲ့ဖြစ်ပေါ်လာတဲ့ emotion တွေချက်ချင်းဟိုကို process လို့လို့မရဘူးသူအစဉ်တိုင်းသူတဘာဝတိုင်းတွားပြီးတော့ပ
ဖြစ်ဖြစ်ပြက်ဖြစ်ဖြစ်ပြက်ဆိုတဲ့အဲ့ဒီစင်မျိုးဖြစ်အောင်သူ့တဘာဝထဲမလိုက်နိုင်ပဲနဲ့ ညစီရနေပြီ information ရယူတယ်လေအချက်လက်တွေယူတယ်ယူလိုက်တဲ့အချက်လက်တွေများလို့ကိုယ့်ရဲ့ process မလုပ်နိုင်ဘူးပေါ့အင်္ဂလိပ်လိုပြောနော်ဟိုမြန်မာလိုဘယ်လိုပြောမှမသိဘူး တချို့အကျတော့လှုပ်ချတဲ့သတင်းတွေမဟုတ်ဘူးသူတို့ကိုယ်နိုင်ကိုယ်အမြင်တွေစောင်းနေလို့အစားကြတဲ့အမြင်တွေစောင်းနေလို့သတင်းချက်လက်ကမှန်ပေမဲ့အတက်ပဲယူဆတာမှန်ပါအဲ့ဒါမျိုးတွေလည်းရှိတယ်အဲ့ဒါမျိုးနားနေကြတဲ့ဟာကိုယ်ကိုမကောင်းတာပြောတယ်ဆိုရင်နားထဲကနေတော်တော်နဲ့မထွက် အဲ့တော့နားကသူအစာကြေးအောင်ဒီမချစ်ချက်နဲ့တဲ့ဒတင်းအပန်းအချက်လက်အဲ့ဒါတွေကိုသူကကိုက်နေရတာအရန်ဒုက္ခဖြစ်ပါတယ်အစာမကြေးဘူးပေါ့အဲ့တော့တနင်းတပိုးကြီးစားရတဲ့အနေဒါမျိုးဖြစ်တယ်အဲ့ဒီလိုဖြစ်တဲ့အတွက်ကြောင့်မို့လို့ တရားထိုင်တဲ့အခါမှာမျက်စိကလည်းစားတာနဲ့အောင်ဘာလို့ခိုင်းတော့မျက်စိမိတ်ခိုင်းမျက်စိမိတ်ပြတော့တရားတယ်မနောတတိပဋ္ဌာန်တုတ်ထဲမှာတတိပဋ္ဌာန်ထဲမှာမျက်စိမိတ်ပါဆိုပြီးတော့မပြောပါဘူးမျက်စိမိတ်ရမယ်ဆိုမပြောစိတ်ငြိမ်တဲ့နေရာမှာနေပါဆိုပြီးတော့ပြောတယ်စိတ်ငြိမ်တဲ့နေရာမှာနေတာသူကမလုံလောက်သေးဘူးမျက်စိရနေပြီးတော့သူအစားအစာတွေဆက်ပြီးတော့ဝါးနေတာဟုတ်ဆက်ပြီးတော့ဝါးနေ ရန်ကုန်မြို့မှာကြည့်ပါအခုဘုန်းတို့ဘုန်းတို့ငယ်တော်ကအချိန်နဲ့အခုချိန်ရန်ကုန်စပြီးတော့ရောက်တဲ့ရောင်မြို့ပထမဆုံးအချိန်စပြီးတော့ရောက်တဲ့ 1980ခုအနည်းအခုကိုစက်တက်အဲနှစ်ထောင်တက်နှစ်ထောင်ဆက်တက်နှစ်30ကျော်နှစ်30နဲ့ခုနှစ်လောက်တွင်မှာ ဆိုင်တရားလေအများကြီးတော့ပြောမနေနဲ့ဆိုင်ကြီးတွေ shopping mall တွေလည်းအများကြီးပဲအဲ့ဒါတွေကိုတစ်ခေါက်လောက်ရှောက်ကြည့်လိုက်တဲ့မျက်စိထဲမှာဝင်လာတဲ့အာယုံတွေလေအဲ့အာယုံတွေကိုယ့်ရဲ့တတိတရားကဝါမျိုးနိုင်ငံတဲ့တတိတရားကစားသုံးနိုင်တာ process လုပ်နိုင်တာတဲ့မျက်စိကပို့ပြီးတော့သူစားမိတယ်ခိုင်းမိတယ်စားမိတယ်ခိုင်းမိတယ် အင်ဂျန်ရောက်ပြီးတော့စူပါမားကတ်မှာတွေ့ခဲ့တယ်ဆိတ်ထဲမှာရှိမနေဘူးလားဆွဲမနေဘူးလားဆွဲနေတယ်အဲ့ဒီဟာဝယ်ရအောင်ကောင်းလားမဝယ်ရအောင်ကောင်းလားဝယ်ပြီးတော့လည်းပဲအတီဟာဝယ်လိုက်တယ်ဝယ်တာများနည်းနည်းစောသွားလားမသိဘူးနည်းနည်းစောင့်လိုက်တယ်များများစီများရှော့မလားမသိဘူးဟောတခြားဆိုင်ဒါပြီးတော့ကြီးရရင်ဒီတောင်များစီ ချုပ်မလားမသိဘူးကိုတွေးတွေးရှောက်တွေးတာရှောက်တဲ့ဒါကိုယ်ပိုင်ဆိုင်နဲ့ကိုလိုချင်ပြည့်စုံသွားဝဲရတာမှာအစာမကြည့်တာဖြစ်တတ်တယ်စာမကြည့်တာဖြစ်တတ်တယ်ဒါကြောင့်တရားထိုင်တဲ့အခါမှာအာယုံ၆ပါးနေပြီးတော့
สาเสียดิสาเนี่ยญัสสีอันนี้สาเนี่ยนาอันนี้สาเนี่ยนักข้าวอันนี้สาเนี่ยชาอันนี้สาเนี่ยขณะอติอันนี้สาเนี่ยอตฤติอันนี้สาเนี่ยพี่เราใส่อตุยอันนี้สาเนี่ยไอ้ที่ลูกอันนี้สาเนี่ยใส่สาเฉเฉพาะเฉยตัวเป็นสิ่งมาแล้วถ้าเจ้า เดี๋ยวถ่ายนะครับมาอตังกูเลยไปจะมีแต่นามธรรมไปเนี่ยได้เสด็จเนี่ยมาตัวนี้นานี่พี่รออสาริสาระโยกองเนี่ยสิ่งนี้อสาริวามิวระเนรองนักเข้าเนี่ยเลยไปจะมีแต่บาหมาชูดันนั่นน่ะมาลุกที่นักเข้าเนี่ยไปเลยไป สาอาราดีเวน่ะเนี่ยเราขณะวันที่ด้วยนี่เลยไปที่ได้ไหมเงี้ยเงี้ยเลยไปเนี่ยพี่รอโหได้โหเล่าที่เล่ามาเล่าไปเงี้ยเลยไปนี่ขณะวันนี้ดูสิอินโฟเมชันเดียเชลเลตีสิกะสานี่เลยฮะเนี่ยเราอันนี้เราเรียกกันจะมาสาธาเรศาสา เจ้าพี่รู้ชี้ชัดอ่ะอย่างสาธารณะสาธารณะเว้นเลือดเว้นเลือดชี้เดียเว้นเลือดจะสาธารณะสาธารณะตุบจำปอล่ะอดุยดีอดูเลี้ยวปอมาลาหูล่ะปอลาเรไอ้ที่อดุยดีแท้มาสิกขันสามอิโมชันปอล่ะเซมเจินนาดาเลปายปามะโซยเซลีปายปามะตันเดียเซลีปายปามะ เจ้าสิ่งที่ไปไอ้ที่อิโมชันเนี่ยอารมณ์กูสาธาเรื่องสาสานี่พี่รู้สามไม่เจริญตุบจำโบราณเลยไอ้ที่เทมาไอ้ยี่จีโซไอ้ยี่จีโซชี้แจงไม่สาอาระกันหรอกสีดนาให้ อาราลิมิวเรมอาราลิมิวที่ชั้นเสาร์ดิเลยโหเรพมุนเลยโหราราชีที่นี่เราเสด็จน้าเจ้านั่นเองดิพี่โอ้เจนเสด็จน้าสระกุยยี่เวชกุยยี่เวชบาลุเมสระที่นี่มาป้ากุยยี่intention กุยยี่เวชไอ้เสด็จน้าก็มันมั่งมุสุยิน ไอ้สีน่ะไอ้สีน่ะเห็นไหมในที่อิโมชันพิเศษเจ้าสีดีอินสิคิวร์ฟีลิ่งส่วนตัวมีอันจีบวานเอาจีบีโดเสด็จมาลงมือชมพิเศษสีดีกูเอ็สีน่ะเห็นไหมไอ้ที่ในที่อิโมชันเนี่ยพอลาบิสพอลาบิสโอยเนี่ยที่สีน่ะตัวนี้สามจีโดตัวนี้สามจี ถ้าเจ้าอาศัยเจริญเอาสบิดาเสด็จนาโกจะจันนาพิสุพิวทางอะไรติดที่อันเสด็จนาพิวทางอุปมาแม้เกิดชิบาร์มาตามาเดทีเนตามาเดงกามาทีเนคูนั่นแหละพิวอาเมสตามาเดทีกันนิยารายมาจะตนาชีเดเอ็นไนมา แน่ๆเนี่ยพิจารณาได้ชี้เดที่ลูกคณะโกยพิจารณาชี้เดเราเล่าได้พอสีได้มาวุ้นจีทานาได้แบบเพี้ยเพี้ยผ่านได้แบบเพี้ยเพี้ยคมนี้ได้แบบเพี้ยเพี้ยสิบวัยเดซาได้แบบเพี้ยเพี้ยไอ้มายาวเนี่ยไอ้สายได้แบบเพี้ยเพี้ยก็คงต้องอ่ะทุกพิจารณาในตัวไปไอ้ที่พิจารณาได้กูจูเรียนพี่รอมีอะไรทายที่ลูกพิจารณา อารมณ์มันไม่ค่อยบูนิยามอะไรมาสิเด็กงั้นทุกนั่งงั้นมันมองแต่ฉันนั่งอะไรสิไอ้ที่เราจูดินพี่เราไม่เล่นนะสระตามาได้ดีพี่พิจารณาสิเอสุราโอนาเลยนะท้าวทุกขันติสาวเล็กแค่ไหนทุกขันติสาวเล็กแค่ไหนทุกขันติสาวสาบิดเล็กแค่ไหนกันจ้ามาที่ทุกขันติสาวจีนจีนเนี่ยที่ทุกขันติสาวนาเล่ก่อนนะ
ti na le twa na a da chang ti pe sai pa so ti de so da ka pyatana ho ti da ba ho ti da no pyatana ho ti da de pyatana ho khwe pye da myo ma lou pho phit paw la nai pyatana ne yan phit da myo le ma lou pho Charles Darwin ga pyar fight and flight so a da myo lou တနည်းအောင်ပြောမယ်ဆိုရင်ပြဿနာကိုဒေါသနဲ့မခံတွေ့ဘူးပြဿနာဖြစ်လာပြီဆိုရင်လမ်းကျတဲ့ပြဿနာစပြီးတော့သူကစိတ်ဖြစ်စီမှုပြဿနာချက်ချင်းဖြစ်စီတယ်အဲ့ဒီအချိန်မှာဘုံလို့အတွေးတွေကအကြောက်တရားဘက်ကိုရောက်သွားတယ်အင်္ဂလိပ်လို survival bias လို့ခေါ်တယ်survival ဆိုတာကကိုယ်အသက်ရှင်နေနိုင်ဖို့လုံးပန်းတာကို ဝင်ရေးအတွက်ရှာရတယ်ဝင်ရေးရှာတဲ့နေရာမှာလွယ်လွယ်ကူကူရှာနိုင်အောင်ဆိုပြီးတော့စားတယ်အများကြီးချက်ခဲ့ကြတယ်ဒါတောင်မှနေ့စဉ်ဂျိုးစားပြီးတော့လောက်ရတဲ့အလုပ်တွေကမနေပါဘူးအလုပ်တိုင်းအလုပ်တိုင်းမှာစိတ်ဖြစ်စီမှုတွေရှိတယ်တတိယလည်းပဲတတိယဖြစ်စီမှုဝန်ထမ်းလည်းဝန်ထမ်းစိတ်ဖြစ်စီမှု เสบตุไลเวลเนี่ยตัวอ่ะเนี่ยตัวอคงชื่อตัวเนี่ยตัวอคงชื่อไอ้တော့ဒီနေရာမှာ survival instinct ဆိုတာကဂျာအလိုက်ခံရတဲ့တမိန်လေးသူဘာလို့မှဆိုသူအသက်ရှင်နိုင်ဖို့အတွက်ကိုလို့ယုံရတယ်သူကိုလို့ယုံတဲ့အချိန်မှာ တခြားတမင်တွေဘေးရန်ကင်းမှမလားသူမတွေးနိုင်တော့သူ့တပည့်သူတွေ့ရဲ့ဒါ survival instinct ထဲဝင်သွားတဲ့ပုံဒီကိုယ့်ရဲ့လွတ်မြောက်ဖို့အတွက်လုပ်တဲ့ပုံပိုလန်နိုင်ငံမှာပိုလန်နိုင်ငံနေပြီးတော့ဖုန်းတို့အင်္ဂလန်နိုင်ငံမှာ လာနေတဲ့ပြင်ရှင်တယောက်ရှိတယ်အဲ့မှာလာပြီးချေချာတယ်နေပေါင်း30လောက်သူဦးလေးနဲ့သူဦးလေးရဲ့တငယ်ချင်းသူတို့နှစ်ယောက်တကယ်ဟိုအရန်ကိုချစ်တဲ့တငယ်ချင်းပေါ့ best friend ဆိုတော့တကယ်အရန်ကိုယဉ်ကြည့်တဲ့တငယ်ချင်းငယ်ကလေးကစားပြီးတော့ဖြစ်တယ်တငယ်ချင်းဖြစ်လာဆိုသူကောင်းပဲဒါမဲ့အားလုံးသိတဲ့အချိန်တိုင်းဒုတိယကမ္ဘာစစ်ကပိုလန်နိုင်ငံမှာစတယ်ပိုလန်နိုင်ငံဘုံမှုတို့တရားစခန်းတစ်ခါပါလို့ရက်ခါကြတော့ဟိုပိုလန်နိုင်ငံသူနိုင်ငံသားတွေကသူတို့ရဲ့ပြတ်တိုက်လိုက်ပြတယ်သူတို့ရဲ့နိုင်ငံကိုရုရှားနဲ့ဂျာမနီကတဝက်စီ ပိုင်းဖြတ်ပြီးတော့အုပ်ဆိုးသွားတယ်အဲ့မှာဂျာမနီကဒီရုရှားဘက်ကိုအနိုင်ယူတဲ့ကရုရှားထွက်ပြေးသွားတဲ့ခါထွက်သွားတဲ့ခါမှာရုရှားတွေကသူတို့ရဲ့လူမျိုးတွေကိုဘယ်လောက်သတ်သွားတယ်အဲ့ဒါမျိုးတွေသူတို့ကလိုက်ပြောပြတယ်ဆိုတော့ကတိုင်းပြည်တစ်ပြည်လူမျိုးတစ်မျိုးအနေနဲ့အတိတ်က ဖြစ်ခဲ့တဲ့ဟာတွေစိတ်တန်တန်ချက်တွေနာဒီနာကျင်မှုတွေနာကျင်မှုတွေပေါ့နော်နာကျင်မှုတွေအဲ့ဒီဟာတွေကိုပြန်ပြီးတော့ကြီးတဲ့နေရာမှာကြီးတဲ့နေရာမှာဒေါသနဲ့ပြန်ကြီးတဲ့အခါကျတော့ဒီလောကကြီးမှာနေရာတိုင်းမှာဒီလိုဖြစ်တတ်တယ်ဆိုတဲ့သဘောလေးမေ့ပြီးတော့ငါတို့မှပဲဒီလောက်အထိခံစားရတယ်ဆိုတဲ့အသိမျိုးဝင်သွားတာ အတိမျိုးဝင်သွားတဲ့ခါကျတော့တို့မှာအမြဲတမ်းပဲအဲ့ဒီအကြောင်းလေးပြောရင်ဒေါသနဲ့ဒေါနဲ့မောနဲ့အဲ့ဒါမျိုးတွေဖြစ်တယ်ဒါလည်းအစာမကြီးတဲ့မျိုးပဲခုပြောချင်တာကအဲ့ဒီတငယ်ချင်းနှစ်ယောက်တငယ်ချင်းနှစ်ယောက်တယောက်ကိုဂျာမန်ဟင်းတွေကနာဇီတွေကဖမ်းသွားတာသူမိသားစုတွေအပြင်မှာကြံနေတယ်
အဲ့ဒါဂျာမန်ကမေးတယ်တဲ့ဟိုမဟာမိတ်တွေအမေရိကန်ဥစားတဲ့မဟာမိတ်တွေရဲ့တချို့တွေဘယ်သူတော့ခင်ဗျားမဟုတ်လားဆိုကျွန်တော်မဟုတ်ပါဘူးဒါဖြစ်မဟုတ်ဘူးဆိုရင်ဘယ်သူတော့ဆိုနှိမ့်ဆက်ပြီးတော့ပြောတယ်သူဘယ်သူပြောတော့သူတငယ်ချင်းကိုပြောတယ်သူမဟုတ်သူတငယ်ချင်းမှဆိုပြီးတော့သူဟုတ်ပြောသူတငယ်ချင်းမဟုတ်ဘူးမတချိုးမဟုတ်ဘူးတချိုးမဟုတ်ပဲသူတငယ်ချင်းသူတငယ်ချင်းတချိုးပါဆိုတော့ပြောတယ်ဘာဖြစ်တော့ဆိုတော့သူနဲ့သူမိသားစုလွတ်မြောက်ဖို့အတွက်သူအဲ့လိုလုပ်တယ်ဒါကတော့အရန်ကြီးကျယ်တဲ့နေရာအရန်ကို tragic အရန်ကိုအဖြစ်ဆိုးတဲ့နေရာပေါ့ဒီလောက်ကိုအဖြစ်မဆိုးပြိမဲ့တခါတခါမိသားစုတွင်မှလေအဖေနဲ့အမေစကားများတဲ့ဆိုရင်ကလေးတွေသူတို့မြင်ရတယ်သူတို့ချစ်တဲ့သူတို့မိဘအခုစကားများရဲ့ဆိုတော့ဘု து အာကိုမမသိဆုံးအဲ့ဒီကလေးတွေရဲ့စိတ်ထဲမှာ survival instincts သူကိုသူလွတ်အောင်ရုံးဖို့အတွက်အဲ့ဒီစိတ်ကမတိမကဝင်သွားတယ်အဲ့ဒါကြောင့်အဖေကနေပြီးတော့အမေချောင်းမေးရင်အဖေကိုအလိုလိုက်ပြီးတော့မူသားတည်းလည်းပြောမိပြောမိမှာအဖေကိုအလိုလိုက်ပြီးတော့ပြောမိမှာဒီကလေးတယောက်ကိုပဲအမေကအဖေမရှိတဲ့အချိန်မှာအဖေချောင်းအဖေကဘာလုပ်တော့ဖေဖေဘာအဲ့ဒါမျိုးတွေပြောတဲ့ခါမှာအမေမျက်နှာကိုကြည့်ပြီးတော့အမေဟိုချောင်းပေးတဲ့လမ်းအတိုင်းဒီကလေးကလိုက်ပြီးတော့ပြောတယ်ဒါသူတွေနားတွေကောင်းအောင်ရှိတယ်ဒါ survival instinct လို့ခေါ်တယ်အဲကြောင့်မိဘတွေမိဘလုပ်တဲ့ပုံကိုယ်တွေအနေနဲ့ကိုသားသမီးလေးတွေငယ်နေသေးတယ်ဆိုရင်ကိုယ့်ရဲ့ emotion ကိုပို့ပြီးတော့ cue sign ပို့ခိုင်တွေတက်ဖို့သိအရေးကြီးတယ်မခိုင်တွေတက်လို့လူကြီးချင်းချင်းနည်းနည်းလောက်စကားများတယ်ဆိုရင်တခွန်းနှခွန်းများတော့မှကလေးတွေအများကြီးခိုင်ကလေးတွေအတွက်ကအဲ့ဒီစိတ်ခံစားမှုအစာဟာရအစာကျင်ညက်အောင်မဝနိုင်တော့ process မလုပ်တကဘာလုံးကအဲ့လိုဖြစ်တယ်ဒါကြောင့်ငယ်ငယ်လေးတွေနဲ့အဲ့လိုစိတ်ထဲမှာရှိတဲ့စိတ်ခံစားမှုတွေကိုကျင်ညက်အောင်ကိုယ့်အကူတတိနဲ့အသိဉာဏ်နဲ့မကြည့်နိုင်တဲ့အခါမတွေးနိုင်တဲ့အခါမှာလူငယ်လေးတွေကဘာလုပ်လို့ဆိုဘီယာတွေတောက်တယ်အာစေချောက်တွေတောက်တယ်အဲ့ဒါမျိုးတွေလုပ်တယ်သူတို့ကိုအပြစ်မြင်လို့မရဘူးသူတို့ကမိအေးနှခါနာပဲပရမဆုံးစိတ်ထဲမှာရှိတဲ့ negative emotion တွေအဲ့ဒီဟာတွေကိုသူတို့ကိုရအစာချင်ညက်အောင်မဝါနိုင်တော့မဝါတက်ဘူးမဝါတက်တဲ့ခါကျတော့ထွက်ပေါက်ရှာတာထွက်ပေါက်ရှာတဲ့ခါကျတော့ပို့ပြီးတော့ဆိုးသွားတယ်ပြီးရသွားပြီးတော့ဟိုကင်မိတာတို့ဆေးသွားပြီးတော့ကင်မိတာတို့အဲ့ဒါမျိုးဖြစ်တယ်ဒီအနေတော့မပတ်သက်ပါဘူးမပတ်သက်ပေမဲ့တခုဟိုဖြစ်တတ်တဲ့အလေးထားလေးဥပမာအမျိုးသမီးနဲ့အမျိုးသားတန်းတူခွင့်ရေးဆိုပြီးတော့ပြောကြတယ်တန်းတူခွင့်ရေးဆိုပြီးပြောတယ်အဲ့ဒါနေရာတိုင်းမှာဒါဟိုအမျိုးသားတွေကပို့ပြီးတော့အခွင့်ရေးရတာဒါတော့နေရာတိုင်းမှာရှိနေတယ်သူရဲ့ဖြစ်စဉ်သူရဲ့ဖြစ်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်းဒီဟာတွေကိုဒီပြဿနာကိုဖြေရှင်းဖို့အတွက်အများကြီးလုတ်ခဲ့တယ်ဥပမာလက်ဝဲရံလက်ရရံအရှင်သာရိပုတ္တရာရှင်မောဂလန်ရှိသလိုဘိက္ခုနီမှနှစ်ပါးကိုလည်းပဲအဲ့ဒီလိုလက်ဝဲရံလက်ရရံထားတော့မဟုတ်ဒါကအမျိုးသမီးတွေကိုအများကြီးနှိမ်ချတဲ့အိန္ဒိယနိုင်ငံမှာအခုချိန်ကြီးတောင်မှအလောက်ထိနှိမ်ချနေတာအဲ့ဒီခေတ္တဝါဆိုတော့ပြောနေတယ်အဲ့လိုနှိမ်ချနေတဲ့မြတ်စွာဘုရားကအလောက်ထိအမျိုးသမီးတွေကိုညင်တယ်
တချို့ဝိဒတချို့ချမ်းသာတယ်ဗုဒ္ဓဘာသာမပေါ်ခင်ရှေးတော်ရှိခဲ့တဲ့ပြမနာချမ်းသာတယ်အမျိုးသမီးတွေဖတ်လို့မရမြတ်စွာဘုရားရှင်ကိုရောမြတ်ကြတော့သစ္စာ၄ပါး gender အမျိုးသားအမျိုးသမီးခွဲတာမရှိဘူးမကင်ရှိပါငြိမ်းချမ်းမှုရောက်အောင်လူမြတ်မှုကိုရောက်အောင်ပို့ဆောင်ပေးတဲ့လမ်းဒီလမ်းလည်းပဲအမျိုးသားအမျိုးသမီးဂျန်ဒါခွဲခြားတာမရှိဘူးဂျန်ဒါလက်စ်အမျိုးသားကတိလရှိရင်သူကနတ်သားအမျိုးသမီးကတိလမရှိရဲနဲ့အမျိုးသားတိလရှိအတူနေရင်သူကနတ်သားနဲ့ငရဲသူနဲ့အတူတူနေတကယ်လို့အမျိုးသမီးကဇနီးလုပ်တဲ့ပုဂ္ဂိုလ်ကတိလရှိတယ်အမျိုးသားကတိလမရှိဘူးဆိုရင်ဒါနတ်သမီးကငရဲသားနဲ့အတူနေအဲ့တော့ဘာနဲ့ဆုံးဖြတ်ဆိုတော့သီလနဲ့ဆုံးဖြတ်တယ်။တမာတိနဲ့ဆုံးဖြတ်တယ်။ပညာနဲ့ဆုံးဖြတ်တယ်။ဘုံဘုံတို့ဗုဒ္ဓတရားတော်မှာဒီလောက်ထိဟိုအတွေးခေါ်မြင့်မာတဲ့တရားတော်ရှိထားပေမဲ့မြန်မာနိုင်ငံဒီလောက်အထိရှိထားပေမဲ့ဘုံဘုံတို့ကဗုဒ္ဓအတွေးခေါ်တဲ့တချို့ကကြတော့ Confucius ရဲ့အတွေးဒီတရုတ်ပြည်နေလာတဲ့ Confucius တို့အတွေးခေါ်တယ်အော်အဲ့ဒီတွေးခေါ်တယ်ကပို့ပြီးတော့အန်ကောင်းတဲ့နေရာရှိတယ်အဲ့လိုပြတဲ့ခါမျိုးမှာအမျိုးသမီးတွေအနေနဲ့အမျိုးသားနဲ့တန်းတူဖြစ်အောင်ပြသချင်လို့တို့အရက်တော့တို့လည်းအရက်တော့မယ်ဆိုရင်ဒါကသူအစာမကြည်တာကိုကိုကလည်းလိုက်ပြီးတော့အစာမကြည်ဘူးလှုပ်ပြတဲ့ပုံစံမျိုးပဲဒါမှန်ငန်းတဲ့အတွေးခေါ်မဟုတ်ဘူးအမျိုးသားတွေအရက်တော့အရက်အများကြီးတော့လို့အရက်သမားတွေအများကြီးဖြစ်လို့အမျိုးသမီးတွေအမျိုးသားနဲ့တန်းတူဖြစ်အောင်အရက်ဆွဲတဲ့အမျိုးသမီးတွေများများဖြစ်အောင်လှုပ်ချင်အောင်ဖြင့်တန်းတူရည်တူဖြစ်မလာနိုင်တန်းတူရည်တူဖြစ်မလာနိုင်ယောက်ျားတွေနဲ့ကိုနိုင်ကူကအစာမကြေဘူးအမျိုးသမီးကိုနိုင်ကူတွေအစာမကြေအစာမကြေတဲ့အစာကြေအောင်ဒါ emotion management ဒီဟာကိုကြည့်တာဗုဒ္ဓတရားတော်နဲ့ကြည့်ရမယ်အခုနောက်ပိုင်း psychologist တွေပြောတဲ့ EQ emotional quotient emotion ကိုနားလည်အောင်ကြည့်တဲ့ဗုဒ္ဓတရားတော်နဲ့အများကြီးယူထားတယ်အဲ့ဒီအတိုင်းနဲ့ကြည့်တယ်ဆိုရင်ဒါအရက်တောက်တဲ့အမျိုးသားတွေတော့မကိုကတနာရအောင်ကိုကိုကိုဖြက်စီးတဲ့ဒီဥပမာဒီကြောက်ကတ်တို့ကိုကြောက်ကတ်ကိုပို့ပြန်ပြီးတော့ဖြက်စီးတဲ့ဒီအရက်တွေဘာတွေကိုပြန်ဆိုင်ပြီးတော့တောက်ဖို့လိုမှမလိုအပ်တာလိုမှမလိုအပ်တာဒါကြောင့်ဒါမျိုးလေးတွေကဟိုလူလုံးဒီလူတိုင်းဝန်တိုင်းမှာရှိတယ်ရှိတတ်တယ်နောက်တစ်ခုကအလုပ်မှာဆိုပါတော့လုပ်ငန်းခွင်မှာသူရောကိုရောအလုပ်တွေလုပ်တဲ့အခါမှာကိုယ့်ရဲ့အယူအဆသူများလက်ခံတဲ့အခါလည်းရှိတယ်လက်မခံတဲ့အခါလည်းရှိတယ်ဒါမျိုးတွေဒီလောကထံနေဂျိုတိုင်းဂျိုတင်တွေးထားပြီးတော့ဒါမျိုးတွေဖြစ်တတ်တယ်ဒီတဘာဝလေးကိုကိုတွေးပြီးကိုယ်ကျင်တွေးထားပြီးတော့လက်ခံထားရင်အစာကြည့်ဖို့ကပုံများတယ်အဲ့လိုလက်ခံမထားဘဲနဲ့အဲ့လိုကြူရင်းပြီးတော့တွေးမထားသမာဓိတ္ထိမရှိဘဲနဲ့ဆိုရင်ကိုယ့်ရဲ့အယူဆသူများလက်မခံတဲ့အခါဒါမှမဟုတ်ကိုယ့်ကိုသူများကမချင်းမွန်းတဲ့အခါ attention မပေးတဲ့အခါအဲ့လိုခါမျိုးမှာစိတ်အားတွေငယ်ပြီးတော့တမာသင်္ကပ္ပမဖြစ်နိုင်ဘူးမိစ္ဆာသင်္ကပ္ပပဲဖြစ်တယ်တမာသင်္ကပ္ပဆိုတာကသူကစိတ်ခံစားမှုမှန်ကန်တာကိုပြောတာစိတ်ထဲမှာသူကတွေတာမနေဘူးစီးလာတဲ့ရေလို့အချိန်ရရင်သူကသူစီးသွားတယ်ဒီမှာရက်ဒီမနေဘူးအဲ့လိုတန်းတန်းဆွဲမထားတာကိုနေခမသင်္ကပ္ပကိုမှန်ကန်တဲ့သင်္ကပ္ပဒီဖြတ်စီးလာတဲ့ရေဒီဖြတ်စီးလာတဲ့ရေကဘာနဲ့တော့ဆိုမျက်စိကနေယူလိုက်တဲ့
mien lai de ha aya mien lai de atwe chong na ne cha lai de atwe chong pasak ka ne sa lai de atwe chong di atwe chong ne ne tu de di atwe chong ne ne tu de ka ma ma chai de sait phit tan phit tan asa thong sa lo ma chai bu so yin ma chai lo ma chai de sait phit yin da pya ba da tin ga ba phit tha bae meisa tin ga ba the ma ba de negative emotion kho ma အဲ့တော့အပြပါတဲ့တင်ကပ်ပါဆိုတာကမေတ္တာဖြစ်တာကိုယ့်အကိုဒီအခက်အခဲတွေကြားရမှာမေတ္တာထားနေတာကိုပြောတာကိုယ့်အကိုမှမေတ္တာမထားနိုင်ဘူးဆိုရင်ကိုယ့်အကိုမလေးစားနိုင်ဘူးဆိုရင်တခြားလူအကိုကိုဘယ်လိုလာပြီးတော့မေတ္တာထားနိုင်မှာတော့ဒါကြောင့်အမေတ္တာပွားတဲ့အခါမှာကိုယ့်ကိုယ်နဲ့စပွားတယ်ဆိုတာကိုယ့်ကို အဖြစ်မတင်အဖြစ်တင်တဲ့အကျင့်မျိုးမရှိအောင်ကိုယ့်အကိုခွင့်လွတ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ဒီနေ့အပြောမယ်ဆိုရင်အပြပါရတဲ့ငါပါဆိုတဲ့မေတ္တာကိုယ့်ရဲ့နှလုံးသားမှာရှိအောင်အဲ့တော့ survival instinct ဆိုတာဒီကြားလိုက်တာကိုခံရတဲ့ဒီသမင်လေး prefrontal cortex relax လုပ်ပြီးတော့ဖြေလျှော့ပြီးတော့အေးစေစေအစာစားထောက်နိုင်တယ်ရေတောက်နိုင်တယ်လူသားကြတော့မလုပ်နိုင်ဘူးဒါကြောင့်ဒိဋ္ဌိဆန်နေတဲ့ဆိုင်လူသားတွေဟာစိတ်ခံစားမှုနဲ့ပတ်သက်ပြီးတော့ပိုပြီးအစာမကြည့်ဖြစ်တယ်ကိုယ့်အကိုကြတော့တို့ကလူသားတို့ကအတွေ့ကောင်းတယ်တွေ့ကိုရှိတယ်ဆိုပြီးတော့ကိုယ့်အကိုဂုံယူတယ်လေမဲ့ကိုကဒီဒုသားတွေရဲ့ အချက်လက်ကိုရယူနိုင်စွာယူနိုင်နှုံးနဲ့ချက်လက်တွေယူထားတာဒီချက်လက်တွေယူထားတာအဝေးရနေလည်းပဲတော့ယူနိုင်တယ်အမေရိကန်နေအခုဖြစ်အခုဒီမှာတည်နေတယ်ဒီမှာဖြစ်တဲ့ဟိုအမေရိကန်နေတည်နေလူသားတွေအဲ့ဒီလို information အများကြီးယူနေတာ telephone နဲ့နေပြီးတော့ message တွေ viber တွေနဲ့ line တွေနဲ့ app တွေနဲ့ wechat တွေနဲ့အဲ့လိုအများကြီးလာတယ် email တွေနဲ့အဲ့လိုလာတယ်ဒိဋ္ဌိဆိုင်ကြတော့အဲ့ဒါမျိုးမရှိဘူးတမင်နေဆိုရင်အဝေးကိုမမြင်အောင်သူ့မှာ information ကိုယူရတာ limited ဖြစ် ဒါကြောင့်သူတို့မှာဟိုတကောင်ကိုတကောင်ဟိုယံလုတ်တယ်အညိုးထားတယ်ဆိုတာကနည်းတယ်အဲ့တော့အညိုးထားတာကတော့လူသားတွေများတာပေါ့နော်အဲ့ဒါတော့တကယ်ကိုဟိုအစာမကြီးနိုင်လောက်အောင်ကိုယ့်ကိုဝါမြူထားတဲ့အရာတွေပေါ့ အစံတပတ်မင်းသားလေးသူရဲ့ဆရာရှင်တေဝဒဆရာနေပြီးတော့သူလေးလာရတယ်ရှင်တေဝဒကသူ့ကိုဖြောင်းဖြားလို့သူဘုရင်ဖြစ်ခြင်းနဲ့အရှင်တေဝဒကိုအားကိုးတယ်အဲ့ဒီသူရဲ့စေတနာ လောဘပေါင်းသွားတာသူမသိဘူးသူ့ရဲ့ခမဲတော်ကြီးကိုထိခိုက်မယ်ဆိုသူမသိဘူးအဲ့ဒီစေတနာမှာသူစပြီးတော့မှားသွားတယ်လို့ဘုံမတော်ယူဆတယ်အဲ့ဒီသူစေတယ်မှာအဲ့လိုဖြစ်တော့သူသတိမထားဘူးအဲ့ဒီအချိန်မှာသူကသတိထားမိရင်အမှားမှန်ကိုသူဝေဖန်တယ်ဒါကြောင့်အဲ့ဒီစေတနာမှာ
အစာမကြေနိုင်တဲ့အစာစားတယ်သူသူဝါမြုပ်မိတယ်စိတ်တဘောနဲ့ပြန်ပြီးတော့ဆန်းစစ်ကြည့်တယ်အဲ့ဒီကနေပြီးတော့သူတဆင်ပြီးတဆင်တဆင်ပြီးတဆင်လှုပ်လိုက်တယ်မြတ်စွာဘုရားတော်မှာလှုပ်ကြံတဲ့အထိခမဲတော်ဗိမိသာရမင်းကြီးကိုလှုပ်ကြံသည့်အထိသူ့မှာဖြစ်လာသူသားလေးရပြီးတော့သူနောင်တရတဲ့ခါကျတော့နောက်ကျသွားပြီ။ဒါတော့တမိုင်းလူတမိုင်းမှာအဆိုးရွားဆုံးဟိုအဖြစ်ဖြစ်တခုကိုကင်ပြီးတော့ပြောတာပေါ့။အဲ့တော့ကိုကအသာတတ်မဟုတ်ဘူး။ကိုကတော့အဲ့လားအဲ့ပြဿနာမရှိဘူးဆိုပြီးတော့မထင်ပါနဲ့။ကိုရဲ့စိတ်ထဲမှာအာဂတိလေးပါ။သန္တာဂတိကြိုက်လို့ဒေါသဂတိမကြိုက်လို့ကြိုက်တာမကြိုက်တာမမြင်တဲ့မောဟဂတိ ignorance ကြိုက်တာမရမှကြောက်လို့မကြိုက်တာရမှကြောက်လို့မကြိုက်တဲ့လူနဲ့တွေ့မှကြောက်လို့မကြိုက်တဲ့လူသူတို့ကြီးပွားမှဆိုးလို့ကိုကြိုက်တဲ့လူတခြားလူတွေထဲကိုမကြိုက်လူတွေမကြီးပွားမှဆိုးလို့ဒီလိုကြောက်စိတ်တွေဘယဂတိအဲ့ဒီအာဂတိလေးပါလွန်မိုးလာပြီဆိုရင်ဘုန်းတို့လည်းပဲအိမ်မှာပဲနေနေကျောင်းမှာပဲနေရက်ွက်ထဲမှာပဲနေနေလုပ်ငန်းခွင်မှာပဲနေနေအစီဝေးထဲမှာပဲနေနေနေရာတိုင်းမှာကိုအစာမကြေနိုင်တဲ့အစာစားတွေဝါမြူတက်တယ်ဒါကြောင့်မြတ်စွာဘုရားကစေနဟံဘေခဝေကမ္မဝရာမိတေသရဏကိုတတိထားပြီးတော့ခြိပေးပါဒီစေတမမှန်မှုဆိုရင်အကုသို့ကံဘက်ကိုအများကြီးလိုက်သွားတယ်။အစာတက်တယ်စေနမှန်ပြီဆိုရင်တော့လေကောင်းတဲ့ဘက်ကိုရောက်ပါတယ်။ဘုံတို့လူဘဝခရောင်းကပြောလို့ survive instinct ဆိုတာကြောက်စိတ်နဲ့နေကြရတာလေ။တရှိတတ်တော့လည်းကြောက်ကြတယ်။အာနာရှိဆုံးပုဂ္ဂိုလ်လည်းကြောက်တယ်။အာနာမရှိတဲ့ပုံကတော့ပို့ပြီးတော့ကြောက်ရတာပေါ့ဒါပေမဲ့အကောင်လုံးကကြောက်တာတွေကြီးပဲကြောက်တရားနဲ့နေရတဲ့လူတွေကြီးပဲအဲ့ဒီလိုအကြောက်တရားနဲ့နေရတဲ့ခါကျတော့လူတိုင်းလူတိုင်းကိုတန်တရားနဲ့ကြီးတတ်တဲ့အကြည့်လေးရှိတယ်အကျင့်လေးရှိတယ် insecure ဖြစ်တဲ့ခေါ်တာပေါ့မနှုတ်တာဘယတစ္စည်းတာလူတွေကကြောက်စိတ်နဲ့နေကြတယ်ဒါကြောင့်ကိုယ်ကိုယ်တွေလိုက်ရှာကြတယ်ဒီကြောက်စိတ်ကိုပဲတတိတရားလေးနဲ့ပြန်ကြည့်မကြောက်စိတ်ရှိတဲ့ငါတယောက်တည်းမဟုတ်ပါဘူးဒီလိုအခက်အခဲတွေတွေ့တာစီးပွားအခက်အခဲတွေလူမှုရေးအခက်အခဲတွေတွေ့ငါတယောက်တည်းမဟုတ်ပါဘူးဆိုတော့တတိလေးနဲ့ဆင်ခြင်မိတဲ့ခါကျတော့အဲ့ဒီကြောက်စိတ်ကကိုယ့်ကိုလွန်မိုးမသွားဘူးတတိနဲ့ process လုပ်ရတဲ့ခါကျတော့အစာကကြည်သွားတယ်ဒါကြောင့်ဒီပေါ်ရပေါ်ရရှုမှတ်ပါပေါ်ရဆိုတာကအာယုံ6ပါးနေပြီးတော့အာယုံ6ဒီဒီမျက်စိနားနှာခေါင်းရှာကိုအဲ့ဒီနေတဲ့ဆင့်စိတ်ကအစာတွေကိုစားနေတာအဲ့ဒါကိုပေါ်ရပေါ်ရလို့ခေါ်တာအာယုံနေပေါ်လာတယ်ခေါ်တာတခါတခါကိုကစားလို့စားမှမသိဘူးမျက်စိရဲ့နေ information တွေကိုရယူလိုက်မှ absorb လုပ်လို့မသိလိုက်တခါကတငယ်ချင်းနေနဲ့စကားပြောနေနားထောင်နေတာအတင်းပြောလို့ပြောမှလည်းမသိလိုက်မသိလိုက်အဲ့အတင်းပြောနေနောက်ကိုပေါသွားတယ်အဲ့ဒါကြောင့်မြတ်စွာဘုရားဓမ္မပဒရှိဆုံးနှကထားမှာမကောင်းတဲ့စေတနာနဲ့တွေးရင်ပြောရင်လှုပ်လှုပ်ရင်ကိုယ်ရဲ့နောက်ကိုအဲ့ဒီအကုသိုလ်ကံကအကုသအကျိုးအများနဲ့လိုက်မယ်အကျိုးလိုက်ပြီးတော့ပြေးမယ်နှွားရဲ့နောက်ကိုဒီလဲပင်လိုက်သလိုပဲစက္ကံဝဝဟဒောပဒံတကယ်လို့စေတနာကမှန်တယ်ဆိုရင်တော့စေနာဖြူစင်းတယ်ဆိုရင်တော့ကိုယ့်ရဲ့နောက်ကိုကိုယ့်အရေးကအများနဲ့လိုက်သလိုဒီကုသိုလ်ကံကလည်းနောက်ကိုအမြဲကိုယ့်ရဲ့နောက်ကိုအများနဲ့လိုက်တယ်ကိုယ်နောက်ကိုအမြဲတမ်းလိုက်
ီနေရာမှာဟိုလူသဘောအချင်းချောမယ်ဆိုလူသဘောနေတဲ့ကဘာလေးကိုမြင်ရမှာတော့ဆိုလူလောကကြီးမှာသူရောကိုရောစိတ်ထဲမှာမလုံးမချုံတဲ့စိတ်ရှိတယ် insecure feeling ဆိုတာရှိတယ်ဒီအားလေးကိုသတိထားပြီးတော့ကြည့်ပြဖို့ insecure feeling မလုံးမချုံဖြစ်တဲ့စိတ်ခံစားဖြစ်လာတဲ့အခါမှာသူ့ကိုသတိလေးနဲ့တွားကြည့်ပြီးကောင်းတာဆိုတာမဝေဖန်နဲ့သာတောတံဝစိတ်တံသာတောတံစိတ်တံဒီပန်းစာနာတိနှိတ်တောတံဝစိတ်တံနှိတ်တောတံစိတ်တံဒီပန်းစာနာတိသတိပ္ပဏာတောဆိုဒေါသဖြစ်တဲ့စိတ်ကိုဒေါသဖြစ်တဲ့စိတ်လို့ပဲတိလိုက်မကောင်းဘူးဆိုပြီးတော့မပြောနဲ့ထပ်စစ်မပြောနဲ့ဒုက္ခကိုဒုက္ခလို့ပဲတိလိုက်ဒေါသမပါတဲ့စိတ်ကိုလည်းဒေါသမပါတဲ့စိတ်ပါလားဆိုတော့အဲ့လိုပဲတိလိုက်ပါဒါသတိပ္ပဏာတင်ပေးတာအဲ့ဒီဟာကိုအနောက်တိုင်းမှာထပ်ပြီးတော့အဓိပ္ပာယ်ပြင်တာ non judgmental mindfulness အကောင်းဆုံးမှုဝေဖန်တဲ့တတိတရားအဲ့လိုလည်းတိလိုက်အလိုလေတိလိုက်တယ်ဆိုရင်ကိုဝါလိုက်တယ်စားစားကိုအလိုလျောက်ဆက်ပြီးတော့ဝါနေသူ့ရဲ့သူအစာကြည့်သွားတယ်ဒါသတိပဋ္ဌာန်နဲ့နောက်တစ်ခုကတော့အများအတွက်တွေးတယ်ဗုဒ္ဓကအမြဲတမ်းသူများအတွက်တွေးတယ်အများအတွက်တွေးပြီးတော့လို့တရားပွဲလုပ်မယ်ဆိုရင်သူများအတွက်တွေးပါဆွန်းလောင်းမယ်ဆိုရင်လည်းအများအတွက်တွေးပါဆုံးလောင်းနေဆိုရင်တခါဆုံးအချိုး၅ပါးရချင်းလို့လောင်းနေဆိုရင်ဒါမကောင်းတာကောင်းတာပေါ့အများကြီးကောင်းတယ်ကုသိုလ်ဒါကုသိုလ်စိတ်ဖြစ်တာပဲဒါပေမဲ့ကိုကလိုချင်တဲ့စိတ်နဲ့လောင်းတယ်ဆိုတော့လေမျောလင့်ချက်နဲ့လောင်းတယ်ဆိုတော့ကိုပြန်ပြီးတော့စန်အတိကထားတာမဟုတ်ပြုတ်တာကိုကိုမဟုတ်ပြုတ်ကိုလိုအပ်ချက်ကိုမဟုတ်ပြုတ်ပြီးတော့ဆုံးလောင်းတာ self center လို့ခေါ်တယ်အဲ့လိုမဟုတ်ဘဲနဲ့ညာတထသရိယလောကထသရိယဆိုတဲ့ဗုဒ္ဓရဲ့ဒီဘုရားလောင်းတွေဒီဗုဒ္ဓမြတ်စွာဘုရားတည်းရဲ့လမ်းစဉ်တိုင်းအများအတွက်ကြည့်ပြီးတော့လောင်းမယ်ဆိုရင်ဆုံးလောင်းမယ်ဆိုရင်ဟောဆုံးခံအကြွားလာတဲ့တန်ဃာတော်လေးတွေဆရာလေးတွေသူတို့မှာဒုက္ခမိခိုးပြီးတော့ပရိတိသနာပရိပတ်တိသနာဖြုစုတယ်အတွင်ကိုတွင်းသာနာဖြူစုတဲ့ကိုပါသာနာဖြူစုတယ်ဒီအစာအာဟာရတွေတနေ့တာတနေ့တာမဖုံးရဘူးဆိုရင်ဒီခန္ဓာကိုနေမကောင်းဖြစ်တယ်ဒုက္ခဖြစ်တယ်ယောဂဖြစ်မယ်အဲ့ဒီယောဂမဖြစ်အောင်ဒီဆွန်းနေလောင်းပါတယ်တဆွန်းပဲလောင်းတော့နှစ်ဆွန်းပဲလောင်းတော့ဆွန်းဆံပဲသွားလှူသွားလှူစီပဲသွားလှူသွားလှူအဲ့ဒီစိတ်ထားသွားလှူရဆိုကိုယ်ကိုဘ ਹੁ ပြုတာမဟုတ်တော့သူများကိုဘ ਹੁ ပြုပြီးတော့တွေးတာအဲ့ဒါကိုညာတ္ထသရိယလောကတ္ထသရိယလို့ခေါ်တယ်အဲ့တိုင်းတွေးရအဲ့ဒီအတိုင်းတွေးတယ်ဆိုရင်တော့ဒီစေရနာကကရုဏာပေါ်အခြေခံတဲ့စေရနာရယ်ဘာအခြေခံနော်ကရုဏာအခြေခံတယ်ဒါကြောင့်ကရုဏာအခြေခံတဲ့အတွေးမျိုးတွေးရင်စေရနာကအလိုလိုဖြူစင်သွားတယ်သူတို့ဘာပေါ့သူတို့ဘာရဲ့အကျိုးကိုလူလာပြီးတော့သူတို့ဘာရဲ့ဒုက္ခကြီးတို့သူတို့ရဲ့ဒုက္ခတွေနဲနဲ့တည်းနဲပါစေခါပေါ်မှာကာစီသွားတာအခွင့်ခါရတိုင်းနေရာလေးဖယ်ပေးလိုက်နေရာလေးရွှေ့ပေးလိုက်ဟာခီးသွားဖို့ချင်းတူတူအဲ့ဒါမျိုးသူများအတွက်တွေးပေးတာကာသမားလည်းဟိုနင်းပက်ဆင်ဂျာတွေခီးတယ်အဆင်ပြေအောင်ဆိုအဲ့ဒီတွေးနဲ့တွေးဒီကားသမားဆင်းရဲစရာမရှိဘူးအများအတွက်မြန်မြန်တွေးပါမြတ်စွာဘုရားတရားထိုင်တော်မှာတရားကျင့်တော်မှာ6နှစ်ပတ်လုံးတရားကျင့်တာသူများအတွက်ပြန်သူများအတွက်ချက်အဲ့ကြောင့်တရားသွားထိုင်တဲ့ကောင်ရိတ်တိုင်းမှာတရားသွားတဲ့ကောင်မှာငါလွတ်မြောက်ဖို့အတွက်ဆိုပြီးတော့ကျင့်တာဒါလည်းအမှန်ကောင်းပါတယ်ဒါမဲ့အဲ့ထဲမှာငါပါတဲ့ဟာကသူက side effect ဖြစ်တယ်ငါပါနေလို့အဲ့တော့သူများအတွက်
เลยเท่ากับพี่ปานซีงาเตียแทนหลวงงาเสด็จยืนยันตัวเองครับเบียร์ดูดีเนื้อลูกแทนลูกเสียชั้นตาเลยตัวเดียวไปแทะดูดีหรอกเตียแทนสวยโมดิเวชั่นผมเตียแทนยังเสด็จมีอะไรสิล่ะก็คุยเรื่องกูเต็มไปเลยเช่นเช่นพี่ยังไปรู้สัจจะแทะ กูสงฆ์ให้ยาตระกายเด็กไม้ดีสาเจ็บปุ๊บเฉยไม่ยาวกูตอนดูแลมันดีสาเจ็บปุ๊บเฉยไม่ยาวกูสวยวันนั้นเด็กตัวมาลูกเด็กเนื้อเส้นเนื้อเส้นตัวเนี่ยมีตาสูบอีเลชีเดอโลกิซาตัวเลชีเดตันยิบีตัวเลชีเดตัวมาที่ซาเด็กเจ็บปุ๊บเฉยไม่ชิวตัวไปเจ็บเหี่ยวไม่สูบีดอกไอเสลิทายสาเจ้าตัวไอยังไม่มีเลยเสพีซิมูเลนเนื้อ เนี่ยมาตั้งนั่งยันตั้งนั่งแล้วมาเสียลุยตามบ้องงาเสียโจทย์สาเจ็บเบี้ยเสียไปรู้มาไม่เป็นหรอกกูด้วยไปเจ็ดเดือนสวยเนาะกูเอาเงินสามหมื่นเลยเอาทับไปสวยดีเยอะจักกะต้องอาการไม่ชิลต้องอาไม่ชิลเสียวันเดียวเลยผมว่าไอ้ลูกไปโจโจเลยสิตุ้มยังเอาปาร์กุพี่ลูกกูเลยปาร์กุพี่ของสาเจ็บเลยไม่สุดท้ายใจนะ อารมณ์ใจเนี่ยส่วนใหญ่กูซาในทางเดียวพูดไปแล้วว่ามีเลยไหมใครมีเลยใช้คำสั่งกูหาว่าเสพพิสิมุไม่ใช่เชี่ยวกว่าท็อปอัพเราเนี่ยนะพี่เนี่ยไอ้เรื่องโลกแม่จ้าใครใส่ปากกูพี่เจนเนี่ยส่วนโอ้ที่มาใครใส่ปากกูโตในงานมาพี่ส่งไม่ใช่กูใครใส่กูตามมุโซซิซี มันเล่ายากดูแต่อันเดแต่เนี่ยเบสตัวอะไรลูรีเลชีลูนาเลมยาอิชีเดแต่เนี่ยมันเป็นเดมันตีราเรามาดูกีฬายาวตัวลูรีเพราะฉะนั้นเนี่ยเป็นกลุ่มเหรอเพราะฉะนั้นมีไอ้กลุ่มตัวลูนารีมยาอิชีเดตัวลูรีเดียวข้ากูวายมันพิชิมไปเรื่องนี้เนี่ยนะใครใส่ปากกูข้างหลังพิชิมจูจ้าไหมลูกเอง ตุสัจจะเดินสัจจะเดินกูดูไม่เพี้ยบุละเพี้ยดาบอโลกธาตุสิริยาเพี้ยนี่เราอเมียดแบบเพี้ยนี่เราอเมียดแบบเพี้ยนี่เราเอาที่สองที่สัจโชคเดือดรู้ดังมาถือว่าจะแท้จริงจะแท้จริงโชคเดือดถึงไงโชคเดือดแท้ในวิโรดูดีดีแท้ดีวุฒิสารีวุฒิชาไหมเช่นเจ้าเรียกกาวเขวไหม ไอ้บุรีกาเขวไหมพี่อินเดียในบิดอพี่โปลาร์เดอะคนเดนเน่สีขันเดซีอุนเดจาวเดอสุยากาสาวไหมอะไรเราดีเจ็บใช่ไหมด้วยอะไรโอ้เอ็นจีจะแท้จริงจะแท้จริงโชคดีเราไหมไอ้เดี๋ยวมันโลกธาตุสิริยาสุดละตุ้มยาอันดับสี่เดนากะปามันเนบุละปานี่เลย เราด่าเราโคตรสิว่าก็เราด่าไปแต่ไม่ดีใจเนี่ยบิดอกูดูไม่เอาละอย่าเร่เด็ดดีนี่แล้วกูด่ามีสวาบิยาเต็มบิดาสิทธาตุเต็มบิดาถ้าเจ้าไอ้ที่เราสิทธามันเนี่ยตบหัวท่าอันนี้มันเนี่ยสวยบ่เนาะตบหัวท่ามีสวาบิยาพอมองไลน์ตามมาในปานาตาพิสิโอฮอดูตบหัวท่ามีสวาบิยาฮอร์เรตยาลิชีไอ้ที่นี่ฮอร์ไอ้นี่เราฮอร์เรตยาเนี่ยที่นี่ฮอร์เรตยาเนี่ยคู่พาวบิดอ นานเลยเอาคุยพัวกูโลกุโลกดาไปทำไมอเมียกุโลกได้หักอเมียด้วยอะไรป่าสูบิโรอะไรสิทามิวทานะกัวกูจูซาบิโรเนียนจูซาบิโรตุยโกยพี่ป่าวันเจ็บมามีมีนตมยากูเตียนเนี่ยพี่ไหนเนี่ยโอ้โลกายะตะบาวันที่ได้ ไอ้ที่เราสิทธาเนี่ยสิทธาเนี่ยนะครับจะเราโกเสกะตรงโลกมันไม่ใช่หรอกตรงโลกมันไม่ใช่สานธาเรศสานซะโกสานจีดาเปสานในดัตเทโอไกมีเดสิกันซามุสานซาเรไม่ผิดหรอก whatever we bite we can chew ไก่ตัวเนี้ยสานจีเนี่ยเอาว่าไหนเนี่ยสานเชี่ยเชี่ยไหนเนี่ยสานเชี่ยเชี่ยได้พวกกูก็ไอ้เด็กเนี่ยเลยยังไม่ผิดหรอก
Adida nanu tosa mi adine yami pito. Mayao dide anakane lebe yami pito ure. Piso pandere ma. Say chanjandata, say popo papa, nita de poku mu. Pit nine de pit nine le me. And look pit nine bodwe. The dide ya chikane karuna. The dibra chikane karuna. Mindfulness plus compassion. I don't feel bad. Pure giant at Tinit Diago, Santa Pare, and Lotiana Petam Yanijan Yakwe. Titiago, Naya Pido, Nizemboama, the Dicheka Negruna dea, Nia Ramo Puamian, and be the gala, go drink Cooper, Pee Dream Peeper, Ain Dream Aimba. Same with Jatana, Puna, Jare, Poku, Dubuku, Yam, Yam, Chicha, Pansi.